ဒါကြောင့်မလို့ရှင်တရားတဲ့တပည့်တော်ကကုသိုလ်ကောင်းမှုပြုလုပ်တဲ့ဒီစနစ်လေးကိုပြောပြပေးပါဗျာ။ဒါကြကြီးဒါဆိုလို့ရှိရင်ဣကံတလကပတ္တဣကပတိကဣကဝတ္တဝတိကဣကမောဂရဏိဣကောအဝတ္တောအာဟာ။ဒါကြကြီးတဲ့ကုသိုလ်ကောင်းမှုပြုလုပ်လို့ဆိုလို့ရှိရင်နံပါတ်1ဣကံတလကပတ္တစေရဆန်းနေပြီပါ။ဘာဆောင်လို့ရမလဲ။စေရံဆွမ်းသူကြောင့်တရားကြီးလေစေရံဆွမ်းကြီးပြုပေးရမယ်ဧကံပတိကံလာသပက္ခလာသပက္ခလူတိုင်းရမယ်ဆွမ်းနေကိုလူတိုင်းရမယ်ဆန္ဒရဲ့ဒီ15ရဲ့ဒီကြောင်းကိုပို့နေတယ်ဆိုလို့ဒီအဲ့ဒီဆင်းရဲကြီးမပြည့်စုံနဲ့နောက်တစ်ချက်ကလည်း20နှစ်တိုင်းဝါဇဝါကကြတဲ့တန်ဃာတော်တွေရှိတယ်အဲ့ဒီဝါဇဝါကကြတဲ့တန်ဃာတော်ဆူမြတ်တွေသင်္ကန်းပြည့်အကြောင်းမကြမတော့မတရရေအောင်ဝတ္တဝါတိကံမင်းဝါသူသင်္ကန်းကြီးဆက်ကလည်းရမှာပါလူရန်ရမယ်ဝါသူသင်္ကန်းလူရန်ရမယ်ဤတဲ့အချိန်ကမှာမင်းကိုယ်တိုင်ရှာဖွေရတဲ့စီးပွားဥစ္စာဆိုလိုတာတရားရတယ်ဆိုရင်၄ဘုံကိုတရားရတယ်ဘယ်နှဘုံပုံမဲ၄ဘုံပုံမဲတဘုံကိုစားမယ်ဒကာကြီးတွေပါတယ်တော့တဘုံကိုစားမယ်တဘောကိုယင်းဒီမြုံနာမယ်တဘောကိုပါလို့မလဲယင်းဒီမြုံနာမယ်တဘောကိုသိသိထားမယ်တဘောကိုပါရဲတော့သိသိထားမယ်တဘောကိုကြားတော့ပူရမယ်မင်းရရှိတာတဲ့ပြည့်စုံဥစ္စာတွေကိုလေးဖို့ပေါ့ကွာတဘောကိုဓာတ်တော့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 တမပြတပည့်တော်ဒီဥစ္စာတွေအစီအပြေအောင်ပြီးတော့မှမပြားဆိုပြီးတော့နောက်ထပ်၄လလောက်ကြာကာတယ်တော့တယ်အရှင်မြတ်ရဲ့အရှင်မြတ်ပြောတဲ့အတိုင်းပဲတတိတော်စေရံသွားနေတဲ့လူလည်းနဲ့သံဃာတော်ရှင်ရှင်မြတ်တွေကိုလည်းပဲဆွမ်းတေရံကြောင့်စီပစ္စည်းလေးပါတို့ပြဆက်ကလူလည်းနဲ့တတိတော်ရရှိထားတဲ့စေဝဥစ္စာယန္တနာတွေကိုလည်းပဲလေးပုံပုံပြီးတော့မှသံဃာတော်ကိုပြစ္ဆုတ်ကံတော်ကိုတတိတော်ရှုကြချက်စီမံပြီးတော့မှလုပ်ထားပါတရားဆရာတော်ခိုင်းနေတယ်မလို့ဘုရားလုပ်ကြတာကြီးလက်အဲ့လိုပြီးတော့မှသူကဆက်ပြီးတော့ပြောတယ်။သုံးတေဝံသုံးတေတောတောဘုသောဘုရှင်တော်မြတ်ဗျာ။တတော်စီဥဒ္ဓရိပေကရောမိပန္တိ။အရှင်မယားတဲ့အရှင်မယားပြောတဲ့တိုင်တပည့်တော်တစ်ခုမှကြံလုပ်ပြီးပြီ။နောက်ထပ်ဘာတွေဆက်လုပ်ရမလဲ။ဟောပြီးတော့တရားကြီး။သူပါပြီးတယ်နောက်ထပ်ဘာဆက်လုပ်ရမလဲ။တပည့်တော်ကြည့်ပေးပါ။နံပါတ်1ဆုံးလဲလောင်းနဲ့ဆုံးလဲကတ်တဲ့ဒီရဆုံးလဲလူရနဲ့ဝါလုံးနိုင်ငံလဲလူရနဲ့လူရတဲ့အစုတွေကိုပြုလုပ်ပြီးနောက်ထပ်တပြီးတော့ဗာဆက်လုပ်ရမှာလဲဒါလေးကိုပြီးတယ်အဲ့ဒီခါကျတော့ဒကာကြီးရဲ့နောက်ဆက်တဲ့ရပါကဒီနိတရဏာနိပြေစသီလာနိကဟာဒကာကြီးရဲ့သရဏဂောသုံးပါးနဲ့ဒကာမကြုံမပေါ့မပြောင်းမကြောက်ဖြည်းဖြည်းစောစောပါသီလအစီရပါအစွမ်းလာပေးကန်းစွန့်ကြရတဲ့ဒါနာခံအခုကြတော့ပါခံရပါပြီသီလရပါပြီနော်တရဏဂုံ၃ပါးနဲ့မဟာသီလဆောက်ပြီးပါဒဂါကြီးဒီဘာလဲတဲ့တရဏဂုံ၃ပါးနဲ့မဟာသီလဆောက်ပြီးပါဒဂါကြီးဒီဆောက်ပြီးဖြစ်ရလားသာသေးဖြစ်တယ်နော်။သာသေးဖြစ်ဖို့ကြိုးစား။ဘုဇလိုရဲ့သာသနာတော်ရောလက်ရှိကဘာအတိုက်တာရောမြန်မာနိုင်ငံအတိုက်တာရောဖြစ်ကြည့်လိုက်။ဘေးစုရန်စိုးတွေအများကြီးကြုံရတယ်။ဒီကအိမ်တွေကြုံခုနကြုံလာတာကြုံရတယ်နော်။ဒါတွေကိုဘုဇလိုရဲ့ချစ်ချစ်သောဆရာတော်တွေပေါ့နော်။သူတို့စာလေးတွေရေးခဲ့တဘောင်လိုလိုပါလိုလိုနဲ့နည်းနည်းဆိုပြကြည့်နော်ငါ၆ခုံဝဲရေရေကြီးလို့ချက်ဆုံးရေကြီးလှုပ်လိုက်တယ်ကြောက်ကြည့်နော်ငါ၆ခုံဝဲရေရေကြီးလို့ချက်ဆုံးရေကြီးလှုပ်လိုက်တယ်2015ခု2016ခု2019ခုတကဘာလို့အတိုင်းတာရှိနေကြည့်နေပြီ။ဟုတ်ပြီနော်ဒါကြီးနေနော်။ငါ
ငါရှာဘုံဝဲရေတွေကြီးလို့ချက်ဆုံးရေကြီးလုံးလိုက်မယ်ချက်ဆုံးဆိုတာက2018အကုန်ပိုင်းမှာပြောတာအခုမန္တလေးအလေပိုင်းမှာဆိုလို့ရှိရင်10.5 လားမသိဘူးမြင်းကလေးကြီးတွေလုံးဖို့အထူးနဲ့သတိပေးနေတယ်မတင်းချက်ဆရာကောင်းလာတယ်ဟောဒီကားကြီးနော်ဒီခါကြကြည့်ပါဒီခါကြတွေးပါ gain နော်သာသာကုံဝင်ရေတွေကြီးလို့ချက်ဆုံးပြည်ကြီးလှုပ်လိုက်မယ်ကိုဝယ်ကြီးခတ်တဲ့တွေ့ရန်လို့အကြံကြီးကိုလှုပ်လိုက်မယ်2019ခုနှစ်ဒီချက်ဆုံးမယ်တဲ့ဒီကားကြီး2019ခုပါတယ်တော့ဒီချက်ဆုံးမယ်တဲ့ကြောက်စရာမကောင်းတာကောင်းတာကောင်းတယ်နော်ဇဗူရီမှာလက်ရာတောင်ကျွန်းဩဘာနိတ်ဘာလို့ဒီကိစ္စဟောဒီကိစ္စပြောသည်နော်ဇဗူရီမှာလက်ရတောင်ကျွန်းဩဘာနိတ်ဟောလူတွေကလည်းမှတ်မိကြရဉာဏ်လောက်တာဗုဒ္ဓနည်းအရဆိုလို့ရှိရင်ဥစဉ်လို့ရဲ့အမြင်အရတိတ်စင်မပြေဘူးနော်အင်တာနက်မှာတစ်ခုတက်လာဆက်ရှင်ရှုပ်ပြိုင်ပွဲမှာအကောင်းဆုံးထားတယ်ဉာဏ်လိုက်လာတာဒီကကြီးနော်အတိတ်နမိတ်စနီးလို့ကတော့ဘဝတော့ကျင်းလို့မရဟုတ်လားခင်ဗျာဒီနေ့ကြည့်ရတော့ဉာဏ်ပြောတာကလူတွေလေးပါးညာညာကြီးလာပြီဆိုရင်အာလူလာမတိနဲ့လေနေနေလျှော့ဘုရားယုံမသင်္ဘောကြီးတွေဆိုင်ကုန်ပြီဆိုတာဒီကိစ္စကြီးအဆုံးလားဆိုတာအကုန်ရောက်ဘုရားယုံမကိုတော့အတိတ်နဲ့ဒီမိတ်ကိုယ်စလုံးရဲ့နေရာဥစ္စာကဇဂူဒီပါလက်ရတောင်ပြောဥပါတပိတ်ကိုဆိုရတဲ့လူတွေတို့တော့ကလိုက်ချက်လာဟုတ်လားတကကြီးကိုနိုးတော့အငယ်တော့မပြောလိုက်ဘူးကလေးတွေပါနေရှိဘူးဆိုလို့ရှိရင်ညပြန်မှဒီကောင်းလေးမှဘွေလိုက်ခံနေတာကြောက်ဖောက်ဒါပေမဲ့အခုအထက်ညာနေလိုက်အကုန်လုံးဘွေခန့်ရောက်လာတာညာကြီးတယ်တကကြီးဖြစ်မလာဘူးလားဖြစ်လာတာကိုဒါကြောင့်မလို့ကိုကြည့်လို့တဲ့ကာယကံဝစီကံမနောကံကြည့်လို့တည်ဆွေရတဲ့အကူနဂတိဖြစ်ရှင်နဲ့ကိုချင်းပေါ်ကြောကြားနေတာဒီအခေါင်းကြီးရွက်တယ်လားတိတ်ဆစ်မကြည့်ဘူးလေသူကနော်အခုဖားကမှာပြီးလိုက်တဲ့သူကကြောင်းထန်တယ်မှန်လားခံရတယ်ဒီကိစ္စနော်နမိတ်အပြားကြောက်စစ်ကောင်းဆရာပြောတဲ့ဒီကိစ္စကိုဝဲညီဟာတော့တွေ့ပြန်လို့အကျဉ်းကြီးကိုလှုပ်လိုက်တယ်2019ခုနှစ်ဆိုလို့ရှိရင်ဒီတဲ့လာတော့အဲ့ဒီဥစ္စာတွေကိုကြိုးကျင်သလားကြိုးကျင်နေဆိုရင်တော့သုံးကိုအစဉ်ဆောင်ငါကိုထိန်လို့ကစိမ့်ကြီးကိုကြော်ကြမယ်ခိုင်းပြည့်ပြည့်ရသုံးကိုအစဉ်ဆောင်ငါကိုထိန်လို့ကစိမ့်ကြီးကိုကြော်ကြမယ်သုံးကိုအစဉ်ဆောင်ဆိုတာကဒါကြီးဘာလို့ပြောတာပါလဲဒါရဏကုံသုံးပါပါဗျာဟုတ်တယ်သောကိုစင်ဆောင်ငါကိုထိလို့ငါသရကပါဏာတိပါဏာဝေယျာတိအဒိဋ္ဌာနာခပိသူသာဝရသရပိရိယအဲ့ဒီငါဘာစင်ထိသိမ့်ဆောက်ဆောက်ပြီးတော့ယခုလက်ရှိဖြစ်ပေါ်နေတဲ့ကစင်းကြီးကိုကြော်ကြမယ်လက်ရှိဖြစ်ပေါ်နေတဲ့သဘာဝဒီအန္တရာယ်တွေကိုကြော်နိုင်တာကသရဏဂုံ၃ပါးနဲ့၅ပါးကလာရှိတယ်တကကြီးဟုတ်ဘာနဲ့ပါရှိတယ်တရဏဂုံ၃ပါးနဲ့၅ပါးသီလဒကမကြီးတွေဒကာကြီးပြောကြည့်ပါဦးတရဏဂုံ၃ပါးနဲ့၅ပါးသီလသုံးကိုအစဉ်ဆောင်မှာကိုထိန်လို့ကစိကြီးကိုကြော်ကြမယ်ကြော်ကြမယ်ကြော်ကြမယ်ဟုတ်လားဒကာကြီးတွေဒီစာလေးကိုရုပ်ပြီးတော့ကြည့်ကြည့်လိုက်ငါရှောက်ဘုံဝဲရေးပြီးကြည့်လို့စစ်ဆုံးကြည့်ကြည့်လှုပ်လိုက်မယ်တဏ္ဍာလုံးကြီးကြီးလေးလှုပ်လိုက်တာကိုယ်စဉ်ကတော့ဆက်ဖို့နေရောက်နေပြီနော်2015ရည်ဒီကြီးလာတဲ့ဒီတိသာသာ2016 2017အခု2018ပြည်တော်လာပါပြီနော်ရည်ဒီမတရားကြီးလာတယ်မလီနေလှုပ်လာတယ်ရစ်ဆုံးရည်ဒီလှုပ်လိုက်မယ်ကိုဝယ်မြေခတ်တွေရန်လို့အကျဉ်းကြီးကိုလှုပ်လိုက်မယ်2019ဒီတဲ့ပို့ဆိုးပုံနဲ့လေဒါကြောင့်မလို့အဲ့ဒီဘေးကူးရန်လို့ကျမလူတွေကနေပြီးတော့ကြော်လွားလုံရောက်ရှင်ဆိုရင်တော့ဘာနဲ့ဘာလို့ထိမ့်မယ်
ဒါကြောင့်ပြောရတဲ့အတော့ဒါဆိုလို့ရှိရင်စတာတင်းတစ်ခုတည်းကိုထင်းနေတာဒကာကြီးတွေ
နေရာ28ပါးနေပြီးတော့မှသစ္စာတရားဘယ်နှပါးပဲပေါ့မလဲတပါးပဲအကောင်းဆုံးဖြစ်လာပြီနော်စိတ်တံရတိဌမိတာဝိစိတ်ဓာတ်ရေညမိတာဝိမိတာဝိပညာရှိတဲ့ပုဂ္ဂိုလ်ဟာစိတ်တံမိမိရဲ့စိတ်ကိုမိတာဝိပညာရှိတဲ့ပုဂ္ဂိုလ်ဟာရတိဌပြင်မြောက်အောင်ထင်းသိမ်းသောသောရာတိအဓိကကြားတဲ့အချက်စိတ်ပဲကိုယ်လို့ရေတိသုပ္ပံသန္တရာမှာနှစ်ပြားသောဘဝတွေမှာဆက်တာတယ်ဆိုလို့ရှိရင်နောက်ဆုံးဆုံးလောက်လာတဲ့အကျိုးကျေးဇူးကြီးမားတယ်ပရာဟိတလုပ်တဲ့အလုပ်တွေနဲ့ပဲပို့ပြီးတော့အကျိုးကျေးဇူးကြီးမားတယ်မိမိတို့လက်ရှိလုပ်နေတဲ့အလုပ်တွေထက်အကျိုးကျေးဇူးအကြီးမားဆုံးဟာစိတ်လုံနှမ်းတယ်ဘာလို့နှမ်းပါလဲဒုနေကဟတာတဝုနောယတာကမဏိပါတိနောစေညတာဓမ္မတော်တာတုစေညတာတာတုကမ္မဟာစေတာဒုနေညတာလူနောတဲ့အိမနာမှာဖြစ်ဖြစ်ပြီးတော့မှခင်ရဲ့မြတ်ပေါ်ဘောဘာရှိတော်စိတ်ကထိမ့်သိမ့်လို့ဖြစ်တယ်ဒါကြိုင်းစိတ်ကဘာဖြစ်ပါလဲထိမ့်သိမ့်လို့ဖြစ်တယ်ဒုနေညတာလူနောဒုနေညတာတိတ်တိတ်ချင်းကဖြစ်သေးတယ်လူနောပေါ်ပါတယ်ပြင်းမြန်ဆိုလိုပါတော့ဒဂါရီတွေကိုတရားနာနေဒဂါရီတွေကိုပဲရောက်နေစိတ်ဖျားနေဒဂါရီတွေကိုနာကဓမ္မကြီးကပဲရောက်နေတယ်နိုင်ရတဲ့နိုင်ဆိုတော့ကနိုင်ကားကမိကျမမိမဘုန်းကြီးကတရားလာမပြီးအဲ့လိုများဖြစ်နေတာလည်းပါရည်တယ်ဒုနေတဲ့တန်လူတော်ပေါ်ပါဒီပြန်ပြီးတော့မှဖြစ်ခဲ့တဲ့စိတ်ကိုယတ္တကမ္မနိပါတိသောအလိုရှိတဲ့အာယုနေမှကျေလေကျဆတ်သွားတာရှိတော့လို့ရှိတဲ့အာယုတခါကြီးဒီမာတာနေနေတခါကြီးတဲ့စိတ်ကအခုရှင်ကမှာဆိုလို့ရှိရင်ဝါသဘောကြီးတွေဖြစ်ဖြစ်နေပြပနေတဲ့ရှင်တော်ရောက်စီကြောင်းတော်ဒီမဟုတ်ဆိုလို့ရှိရင်ဒီရေစိရေပိပေစိကြီးတွေပြီးလို့ရတယ်ပြပကိုရောက်စီကြောင်းတယ်ဒါပေမဲ့ဒီရောက်စီမှာရောက်တော့အစ်င်းပြောတာလည်းစိတ်ကပြပရောက်လို့ပါဟုတ်ပြီနော်တခါတလေပဲမြူပလီယာကြီးဆက်ပြီးထုတ်ရင်ကောင်းမလားဗလာဒီမာပိပေစိရောက်ရောက်ပြောင်းလိုက်ပါလေရောက်အဲ့တော့လောကကြီးမှာအလင်းမြန်ဆုံးအရာဝတ္ထုစိတ်အဲ့ဒီစိတ်ကိုဘာလို့ရမလဲယရတမနိပါတိနောအလုပ်ရဲ့အာယုမှာကျေကျဆတ်သွားလာသည့်သောစိတ်တတ်စိတ်ကိုဓမ္မတော်ဆုံးမခြင်းဟာသာဓုကောင်းတယ်ပေါ်ပန်းပြင်မြန်ပြီးတော့အလိုရှိတဲ့အာယုတွေမှာကျေဆတ်သွားလာတဲ့စိတ်ကိုဆုံးမနိုင်ခြင်းဒီကောင်းစိတ်ကိုဘာလို့ရမလဲဆုံးမရမယ်ဘာနဲ့ဆုံးမမယ်ဒါကြီးတရားနဲ့ဆုံးမမယ်ဝိပဿနာရှုမှတ်ပွားများအပ်ဖို့ဒီလိုဆုံးမမယ်စိတ်ဓာတ်ဝိပဿနာတရားကိုတိပ္ပံတရားကိုရှုမှတ်ပွားများအပ်ဖို့ဒီလိုဆုံးမမယ်စိတ်ဓာတ်တန်တန်ကုဒဝါဓာတ်တန်ဆုံးမပြီးတော့စိတ်ဓာတ်စိတ်ဤဒုက္ခဝဟံသံသာကိုဆောင်းနိုင်ပါပြီဒီလိုဘဂဝါသောမနာဓတာတတိယမြတ်သောဘုရားရှင်ကိုရောမြတ်ကြည်ဒီဒေတိဤကုဏရှိသောမေတ္တာအဖြင့်သောသာမတွေခေါ်ကြတော့ဥပ္ပေပါလေတည်အဲ့ဒီတရားဒီနာလေးရဲ့အဆုံးမှာဆုံးနိုင်အတန်းလေးပါဘာဖြစ်သွားလဲဆိုတော့သောတာပန်စရှိတဲ့တရားဒီတရားချက်ကိုရလာပြီးတော့မှတာနာတော့မှပျော်သွားတယ်ဒီတိုင်းမှာပဲဒီဘုရားသင်္ကန်းလေးကိုဥပမာပြုသံဃူနာယူပြီးတော့ဒီနေ့ဓမ္မပဋိဌာန်းအနေနဲ့ဓာတုတိရှိခွဲ့ခွဲ့သားများစုစည်းစုပေါင်းပြီးတော့ပြုလုပ်ခဲ့တဲ့ဒုတိယ